桂林保卫，别忘登记下他嘞。娘，桂林哦，北京那位，我龙家老人娘，你妈的没？别母哦，你莫那位家对他嘞。娘，谢明珠。今天要为娘叫马威大威，前面比如嘛，库尼波丁，小贝贵么大的，这起码你马丁现在多少皮包嘞？毛毛嘞？昨天就小马威大威。刘备嘛，刘备嘛，为牛马点钱，老人偏吕布哦。照片不就在嘛罗？前面跟上他妈的几位，前面有小多爷，不是包人。你包点，娘家你钱啊，老人偏。你保定过来马下他嘞，哈！今天就比如马修马威他嘞，没提要求，哈！昨天修修在干部那边，你保定没里面逼他嘞，看这个位前面都，这边得到先他嘞，哈！你保定娘家那边老爷子保人。修为特别好嘞，我那是登记来点皮刀兵，伢子那边哎呀特别好嘞。你保定来片米肉豆面不煮大个也不是包嘞，找个毛干滚下来片。我当我干不拉比，看这个你会变心啊？是吧？嘿，你保定没？为么不要我做？这大人心头不热，皮肉大人呀？南个七山坡虽然空的，我们新买个山里个，那么天天你包天里个，那些土地啊，我们撇在木里啊嘞，不话外呢，恰那间我们湿地啊，不是包嘞，啥嘛，将来我们湿地边呢，生了青个里个湿地哦，不讲米青的毛肉，七山坡子里个，标的苦皮的，可啥嘛，将来呢，他们三在木里有嘞，只能哩，你得多啊嘛，不是包嘞，白青嘛，白个啥嘛，天天标，不要嘞，将来白青嘛，脱包了嘞，那些下了脚没，辛苦我的不是包嘞。来有变皮了嘞，你妈对面下哪嘞？你毛乱？现在有呢，你个皮皮了皮了，你妈对面，咱们皮皮了呢，来抽个皮了，看你包天啊，来皮包天喵嘛来吃包嘞。安全皮着。你包天啊呗，来皮包喵我嘛吃包嘞。我来敲皮刀嘞！
မာတင်းရဲ့ခင်စီပဲကုသမကျော်စင်ဖြိုးတတဲမမတ်ပေးထားနိုင်တာများအရှိချင်းတွင်တော့အဲ့ဒဲနီပေါ်တင်းရဲ့ဆွမ်းဆောင်ရီခေါင်းတွေကိုကျွန်တော်တို့ပို့ပြီးတော့ညွှန်ပြလာတဲ့အခြေအနေလို့ဆိုရမှာဖြစ်ပါတယ်မြန်မာတင်းရဲ့ပထမပွဲစားအတွင်းအခွင့်အရေးခေါင်းတွေရရှိသလောက်အဆုံးသတ်ပိုင်းအားနည်းမှုတချို့ကြောင့်သွင်းကူမရခဲ့ပဲနီပေါ်တင်းရတော့အရင်ရင်နီပေါ်ထက်ကျွန်တော်တို့ပြန်ပြီးတော့အလီတစားနဲ့စောင့်ကြည့်ရမယ်နီပေါ်ဖြစ်တော့တွေ့လာတာညာကုညာတော်ဘာနေပဲရှူအနီးကပေးထားတယ်ညာနီပေါ်တင်းရပဲလိုက်တိလေးမျောထည့်ပြီးထားတယ်မော်နစ်တန်ကီဒီမောကစားမော်နစ်ထဆင်ချိတ်ဆက်ဖို့အတွက်ကြိုးစားမှာတော့ရဲမင်းသူနဲ့ညှိခဲ့တာဖြစ်ပါတယ်မနီချန်ကြီးပြန်တွဲထားတယ်ညညာချင်းရနေပဲလိုက်တင်ချိုးပြီးထားတယ်ကိုရရဲကံပူရာပြီရန်တိုင်းကိုအတင်းဆောင်ပြီးတော့အတင်းပေါ်စီပြန်တွဲထားတာဖြစ်ပါတယ်ဘေမိုးအောင်လိုက်တလေးမျောပြီးထားတယ်တန်းပိုင်ပြန်ရလာတယ်ညတန်းပိုင်ပဲလေချောကနေချင်းနေစောင့်ကြည့်နေတယ်နောက်ကတက်လာတဲ့အတင်းပေါ်ဆောင်နေတာညပြန်တွဲထားပြီးမမောလွင်မမောလွင်ပဲညချင်းတိုင်းပြန်ပက်နဲ့တူးချင်းရင်ဆန်တွေ့နေတာဖြစ်ပါတယ်ဒီမတော့တစ်ဖက်ကဝိုင်းခန်စီကစားမရိုဟစ်ချင်းမောင်မောင်လွင်ကိုတည်ငြိမ်မှုအပြည့်နဲ့ထိန်းချုပ်သွားနေတာဖြစ်ပါတယ်ဟိန်းဖြိုးဝင်ရှူထည့်ပြီးသားတယ်အောင်သူအခွင့်အကောင်းရလာတယ်မြပြန်တွဲထားပြီးဟိန်းဖြိုးဝင်အေရီယာလေးကိုပဲချိုးပြီးသားတယ်ဒီတော့မှကီရန်လေးဘူးဂျန်ဘတ်တင်ရဲ့ဘောလုံးလဲကြောင့်အကောင်းဆုံးတွတ်ဆပြီးတော့နှစ်ဆင့်ကာဝယ်သွားနိုင်ခဲ့တာဖြစ်ပါတယ်ပထမဝင်ပွင့်စားအတွင်းမှာလည်းမြန်မာတင်ရဲ့ပိုင်းနိုင်တဲ့ကံကြက်တစ်ချိန်ကိုကီရန်လေးဘူးပုံစံကောင်းတစ်ရက်နဲ့တုံ့ပြန်ပြခဲ့သေးတာဖြစ်ပါတယ်ဒုတိယပိုင်းရှင်ပဲကစားချင်း7မိနစ်တည်းရောက်ရှိလာချိန်မှာတော့ဂိုးမရှိသေးရလဲထွက်ပေါ်နေသေးပဲညဇောင်းမအပြောင်းလဲတွေကိုလည်းဘယ်တင်ရမှစတင်ပြုလုပ်ထားခြင်းတော့မရှိသေးတာဖြစ်ပါတယ်လေကြောင်းနိုင်ပဲရှင်းမင်းသူရှူတိုင်းကံပူရတယ်တန်းပိုင်ပြန်ဆက်ပြန်ဘက်ခံစီကိုဖိအားပေးထားတာဖြစ်ပါတယ်ဒီချိန်တစ်ဖက်ကအန်နတာတာမန်ရဲ့ရှင်းထုတ်မှုကြောင့်မြန်မာတင်းကလက်ပြပေါ်မြောက်ခွင့်ရမှာလည်းဖြစ်ပါတယ်ော်အေရီယာမြောက်ပြီးသားနဲ့တန်းပိုင်ပြန်ချပြီးသားပြီကိုရီးယားတွင်းရနေပဲဒီပေါ်တင်ကစားမှလည်းရှင်းရမှာတော့မပြတ်သေးဘူးညာဟိန်းဖြိုးဝင်အေရီယာနဲ့ပြီးသားပြီလိုက်တင်ပြေးဝင်ပိတ်သွင်းခဲ့တဲ့ဗီမူအောင်အနေငယ်လေးနှောက်ချပြီးတော့တိုင်ပင်ကိုက်မှုလွဲချော်ခဲ့တာလည်းဖြစ်ပါတယ်ဟိန်းဖြိုးဝင်ရဲ့အကန့်ချက်ကိုပြေးထွက်ပြီးတော့မှအလိုက်တင်ပိတ်သွင်းမှုအတွက်ဗီမူအောင်အခွင့်အရေးရှာခဲ့တာဖြစ်ပါတယ်ပထမပိုင်းမှာအဆုံးသက်မကောင်းခဲ့တဲ့မြန်မာအသင်းလက်ရှိဒုတိယပိုင်းရောက်ချိန်မှာလည်းနောက်ထပ်အခွင့်အရေးကောင်းတွေကိုတော့လွဲချော်ပြနေကြဖြစ်ပါတယ်။ဣရိယာရဲ့တိုင်းရှန်တိုင်းကိုပြန်ပဲတင်းရဲ့ကစားအောင်မောင်းကစားမောင်းကျန်းတာတွေအတွက်ကွင်းလက်တိုင်းရောနီပေါ်အသင်းကိုဖောင်းမောင်းသတ်မှတ်ပေးထားလဲဖြစ်ပါတယ်။ဘာကလင်းဘူး။ညာချောင်းပြန်ထုတ်သွားတယ်ညာ။ရှေဝဲနီကပြန်ပြေးလာပြီဒီပေါ်တင်ရပဲညာတော်မတိုင်းစစ်ဆလာတယ်ညာတစ်ချက်တည်ထားတယ်အေရီယာလေးဖြတ်ပို့လာပြီဂူရီယာမှာတိုက်တာနေအပိုင်ခွေးကိုအဆုံးသက်အောင်တော့မြေတွေ့ရတဲ့အတိုင်းပဲအဲ့တဲ့နီပေါ်တင်ပြန်ပဲခန်စီကစားမှာဟိန်းထူဝင်းရဲ့လက်နဲ့ထိခဲ့တဲ့အခြေအနေကြောင့်ပဲဒီနေပွဲစဉ်ရဲ့ရလပိုင်းအပြောင်းလဲတဲ့စုံတရားထွက်ပေါ်လာဖို့အတွက်အခွင့်အကောင်းတစ်ရက်ကိုတော့ပိုင်ဆိုင်လိုက်တာဖြစ်ပါတယ်ပြန်ပဲတင်ရဲ့ဖိအားပေးမှုတချို့ပို့ပြီးတော့လက်ခံထားတဲ့နီပေါ်တင်လက်ရှိတံပြန်တိုက်စစ်အကောင့်ထဲပုံအောင်မှာတော့ရေတွေးရတိုင်းညာတော်ပန်းနေပေးပို့လိုက်တဲ့ဘောလုံးကတိုက်စစ်ကစားအောင်မှာအန်ဂျန်ဘစ်စတာအတွက်အခွင့်အကောင့်တရဖြစ်ခဲ့တယ်လို့အန်ဂျန်ဘစ်စတာလည်းအဲ့ဒီအခွင့်ကိုအဆုံးသတ်ရင်းနဲ့အဟင်းဖြိုးဝင်းရဲ့လက်နဲ့ထိခဲ့တာဖြစ်ပါတယ်။နေပွဲစဉ်ရဲ့ရလပိုင်းအပြောင်းလဲထွက်ပေါ်မှုအတွက်နီးဆက်ဆုံးအခြေအနေတရနီပေါ်တင်ဦးဆောင်နိုင်မှုအတွက်အကောင်းဆုံးခွင့်တရကိုတော့ရေတွေးရပြီခါ
ဆင်လာကြီးမာခဲ့တဲ့မြန်မာအသင်းလက်ရှိချိန်မှာတော့ပြိုင်ဘက်အသင်းဦးဆောင်သွားနိုင်လို့တဲ့အခြေအနေတရက်ကိုခွင့်ပြုထားတာဖြစ်ပါတယ်။သူကြောင့်ရရှိတဲ့ပနတီအခွင့်အရေးကိုတော့အန်ဂျင်ပီစတာသူကိုယ်တိုင်ပဲအဆုံးသတ်သွားမှာဖြစ်ပါတယ်။And the beast star ဘုဒ္ဓမာကျော်တင်သူအကောင်းဆုံးကာဝင်နိုင်ခဲ့တာဖြစ်ပါတယ်အီရန်ဒီမှာပဲပိတ်တာပြီးတကယ်နာနေနောက်ဆုံးအချိန်ဒီပိုင်းခြားတွေကိုမြန်မာတင်းအကောင်းဆုံးချော်ဖြတ်ထားနိုင်ခဲ့တာဖြစ်ပါတယ်ဂျန်ဘတင်းရဲ့ပက်နတီကိုကာဝယ်ရုံသာမကနောက်ထပ်ကောင်းမွန်တဲ့အခွင့်အရေးတွေကိုလည်းစင်ကဲချက်ထုတ်ခဲ့ပြီးတော့ဒီနေ့ပွဲစဉ်ရဲ့ဘူးပေးရနိုင်တဲ့အနည်းဆက်ဆုံးအနေထားတစ်ခုကိုမြန်မာတင်းအကောင်းဆုံးရှောင်လွှဲနိုင်ခဲ့တာဖြစ်ပါတယ်ယတုရရဲ့အတိုင်းပဲကျော်တင်ဖြူရဲ့ပထမတစ်ချိန်ကောက်ွယ်မှုနောက်ထပ်စင်ကဲအဆုံးသတ်နေတဲ့အဂျန်ပီစတာတိုက်စစ်ကဂီလပီကာကီယူရဲ့အဆုံးသတ်တွေကိုတော့မြန်မာတင်းရဲ့ခန်းစစ်အဆုံးဆုံးအထိရှင်းထုတ်နိုင်ခဲ့တာလည်းဖြစ်ပါတယ်။ပွဲကတော့အချိန်နဲ့ရှိမှုတွေနဲ့အတူနှစ်ဖက်တင်းရဲ့ကစားအုံးမတွေကြားထိတဲ့ရင်ဆိုင်မှုတွေပါရှိလာတာဖြစ်ပါတယ်။မြန်မာတင်းရဲ့ဝီလင်ခန်းစစ်ကစားအုံးမဝီလင်ရောင်ပြန်ပက်တဲ့ညီခဲ့တဲ့အနေထားဖြစ်ပြီးတော့ဝီလင်တိုင်ရောတဖက်တင်းရဲ့ကစားအုံးမတွေကိုအတိအကျခေါ်ယူတည်ပြေးမှုပြုလုပ်နေရလဲဖြစ်ပါတယ်တည်ကြတော့လာမယ့်ပွဲသားချစ်ဒီအတွက်အသင်းစလုံးပို့ပြီးတော့ပွဲကိုအချိန်နဲ့ပို့ပြီးတော့ပြင်းပြင်းထန်ထန်ကစားရုံးမယ်ဆိုတာပဲဖြစ်ပါတယ်ပရိသတ်တွေအောက်ပေးမှုအပြေဝရှားထားတဲ့ကျွန်တော်မြန်မာအသင်းအတွက်ပနတီကနေဂူမပီးလိုက်ရခြင်းအအင်အားတည်းပြန်ပြီးတော့ဖြစ်လာနိုင်တယ်လို့အင်အားကိုအသုံးချရင်ပဲပြန်မဲ့ကိုအင်ငွေမှာပြန်ပြီးတော့ဥဆောင်နိုင်မှုအတွက်မြန်မာအသင်းဘက်မှာအခွင့်အရေးတော့အပြည့်အဝအရှိနေသေးဖြစ်ပါတယ်ပြောရင်ဆိုရင်ညာစနေကြာလာတယ်မြောင်းဒီဘောအသင်းကပဲတရားကိုချော့လာတယ်ဒီတံမောမြန်မာအသင်းရရှိတာဖြစ်ပါတယ်ပြောရင်ဆိုရင်မြန်မာအသင်းလူစားအပြောင်းလဲတွေစပြီးတော့ပြုလုပ်ပြီးဖြစ်ပါတယ်ဒီအသင်းရဲ့တိုက်စစ်မှာပလာခဲ့တဲ့တန်းပိုင်နဲ့တူကုလင်သန်းသမားလွင်မိုးအောင်တို့ကိုတော့အနာပိခဲ့တာဖြစ်ပါတယ်သူတို့နှစ်ဦးရဲ့နေမှာတော့တိုက်စစ်ပိုင်အတွက်ကစားသမားတွေဖြစ်တဲ့အောင်ကောင်းမန်နဲ့တူနောက်ထပ်ကစားသမားလူဖြစ်တဲ့ဆော်လမန်တို့ဝင်ရောက်ကစားရပြောတိုက်စစ်ကိုပို့ပြီးတော့မြင်လိုက်တဲ့ပုံစံဖြစ်ပြီးတော့ The situation for ဒီမှာဒီတိုက်စစ်အတွက် player number 7 လွင်မိုးအောင် replaced by player number 20ဆော်လမန်ရဲ့အခက်စစ်ကိုလို့ရှုပ်စီမဲ့အားလုံးမရဝင်ရတော့တဲ့အခြေအနေကြောင့်အကြံပေးတဲ့ဒီအတွက်မြန်မာတင်းရဲ့တိုက်စစ်ကိုတော့မဖြစ်မနေစောင့်ကြည့်ရတော့မှာဖြစ်ပါတယ်မြန်မာတင်းမှရောနံပါတ်9လွင်မိုးအောင်စားရောနံပါတ်20ဆော်လမန်မှဝင်ရောက်ကစားမှာဖြစ်တယ်လို့ရောနံပါတ်9တန်းပိုင်စားရောနံပါတ်6အောက်ကောင်းမှမှဝင်ရောက်ရှင်နိုင်ကစားမှာဖြစ်ပါတယ်ခင်ဗျာကန်ဒီပန်ရေမင်းသူတန်းရနေခဲ့တဲ့အကြောင်းပြေးသားကျင်နေတော့စုံပိုင်းတွေကခိတရှန်နာထားတာဖြစ်ပါတယ ဒီပေါ်တည်းမဲ့ခန်းစမရောက်ထားရခင်ဗျာ။ Sorry ပြန်ပြန်ပြီးတော့မှအခုဒီမှာတည်းမဲ့ရောချိုးဝချူးတော့တယ်ဒီပေါ်တည်းကလင်းမှာပဲပြန်ရထားရခင်ဗျာ။ရှူပဲလိုက်တဲ့မှပြီးထားပြီ။ကလင်းတန်းတော့ပြစ်တော့မသတ်မှတ်ထားတာဖြစ်ပါရဲ့။အရှင်ပြိသက်ရှိမှမှာပြန်မဲ့ကိုပူပြီးတော့ပထမပိုင်းပွဲသားချိန်တွင်အသာရောက်နေခဲ့သလိုဒုတိယပိုင်းပွဲသားချိန်တွင်လည်းပူပြီးတော့ဖိအားပေးဖို့အချိုးသာရင်ခံမတင်မဲနဲ့အစောပိုင်းကတော့ပနတီသတ်မှတ်ပြီးခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့ပွဲအလေပြောင်းဖြစ်စေဖို့အတွက်ကိုသမားကျော်စင်ဖြူပနတီကောက်ဝေနိုင်ရဲ့သလိုဒီလိုအခြေအနေအနေပဲမြန်မာအသင်းအတွက်
ပြန်ပြီးတော့အားတက်စေမယ့်ပြန်ပြီးတော့အခွင့်အရေးရဖို့အတွက်ချူစားရုံးမယ့်ဖွေးသားခြင်းတွေပဲဖြစ်ပါတယ်။ရှူပဲမှပြီးထားတယ်။ဒီဘောတင်ပြန်ရသွားတယ်ဖြော။ပေးကြနေပဲရလာတယ်ဖြော။ချော်တော်ရီ။ရဟူချော်တော်ရီဒီဘောတင်ပဲရလာပြီးရှူထည့်ပြီးထားတယ်။တင်တိုင်းစပိုင်းမှာပါလာခဲ့တဲ့ကီလစ်ပီကာကီဘောလုံးထည့်ရမှာတော့လိုအပ်ချက်ရှိသွားတယ်ခင်ဗျဒီမှာဒီမဲ့ပြန်ရှင်းထားတာဖြစ်ပါလေအောင်ကောင်းမန်ပြန်ပြပြီးတော့နီပေါ်တင်ကုလင်မှာရထားတယ်ခင်ဗျပေးကြောင်ပြီးထားတယ်ချူတရီအေးရတွင်းမဝင်ဒီဘောတင်ရှာလာပြီအချိန်နဲ့ကြီးနေတယ်ကန်လာပြီကန်ဒပိုင်းအသားမူအားတစ်ဆင့်ဒီဘောတင်ပူပေါက်ကန်တင်ကွင်းတော့ရှာသွားရတာဖြစ်ပါတယ်ညာကြောင်ဝယ်ပြီးထားတယ်ကိုယ်တော်လည်းပဲအဆုံးသတ်တယ်ဖြော။ညီမသေးမေအောင်သူ။ပြန်မဝေးချင်နိုင်ဘူး။ကဲဒီကောင်တွေညာကြောင်တိုင်းမှပြီးထားတယ်။ဒီကြပဲထိန်းထားတယ်ဖြောင်းမမောင်လွင်ညီမသိင်းရထားတယ်မြောင်းမမောင်းလေးရှုပ်ပေးလိုက်တယ်မှပြီးထားပြီခင်ဗျကပို့ပြီးတော့တတိထားရှင်းထုတ်နေတာတွေ့ရတယ်မြောင ဒီဘောတော့မာတင်ရရှိတာဖြစ်ပါတယ်ဟောင်ကောင်းမယ်ဒီဘောတင်ရဲ့ခံစစ်ကောင်ပဲရှင်းတာဖြစ်ပါတယ်ပါတဲ့ဘောလုံးပိုင်ဆက်မှုပြန်ရပြီးတော့မှအခွင့်အရေးရဖို့အတွက်ပိုပြီးတတိထားလာတာတွေ့ရတယ်ညောင်းကုလင်ပါပဲဝေလင်းအောင်ခုရှိုမှာပြီးထားတယ်ညီမတင်ချောက်ထားတယ်ညောင်းအောင်ကောင်းမန်ချက်ခေါ်ပြီးတော့မှလေကျော်တွေပဲဝင်လာတယ်တင်းရှိနေခဲ့တဲ့အသင်းပေါ်တွေပဲချိတ်ဆက်ထားသေးတယ်ညောင်းဝေလင်းအောင်ပြေပေါ်လေးမြန်မြောက်ပြီးထားတယ်ညာကျန်နေပဲမမောင်းလင်းဇာသမာပြောင်းလဲတွေကိုပြစ်လုထားတဲ့ဒီမှာအတင်းလက်လောချိန်ပြင်းတော့ပြန်ဘက်ကိုဘောလုံးပိုင်ဆက်မှုနဲ့ဖိအားပေးမှုတချို့ပို့ပြီးတော့ပြစ်လုလာနိုင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းအစောပိုင်းလိုမျိုးနှိဆက်တဲ့အခွင့်အရေးမျိုးတွေကိုတော့အထက်မှဖန်တီးခွင့်ကိုဒီပေါ်တင်ရဲ့ခံစစ်ကြောင်းကအပေးသေးရဖြစ်ပါတယ်ဟင်းစီရလင်းနောက်မှရှိရဲ့ကုသမကျော်စင်ဖြူကိုပြန်တွဲလာတယ်ညာကုရဲမင်းသူရှူတဲကံပူရတယ်အလေကျော်မှာပဲအောင်သူပြန်ပြက်ပြီးတော့နီဘောတင်ရပဲခံစစ်နဲ့အပေးပြုတ်ထားတာဖြစ်ပါတယ်မာတီမဲလေကျော်ချပီးထားတယ်ရန်နိုင်ဦးရှေ့ကိုထုတ်ပြီးသားပြီမမောင်းလွင်တစ်ချက်ပြန်တည့်ပြီးသားတယ်ပြန်ချပြီးတယ်အောင်သူဘေဘုံမူကများပြီးတော့တစ်ဖက်ကိုသမားစီပဲရောက်ခဲ့တာဖြစ်ပါတယ်ဒီနေ့ပွဲတွေမှာပြန်လည်ပြီးတော့
လေးပြည့်တင်အတွက်ပေါဝင်လာခဲ့တဲ့အောင်သူသူစီယာနေပုံစံကောင်းနေကြောင်ဆုံးနေတော့တွေ့ရမှာဖြစ်ပါတယ်မာတင်ကွင်းလေးရရှန်နိုင်ဦးခင်ဗျာပြဿနာရှိနေတဲ့အချိန်တွေပဲညမာတင်မချမီချိန်တွေကစားမှအပြောင်းလဲပြုလို့တောင်းမဲ့နေထားမျိုးလည်းဖြစ်ပါတယ်ဒီနေ့ပွဲသင်းမတိုင်ပြီးတော့ဒီနေ့သင်း2019နိုဝင်ဘာ9ရက်တုန်းကနောက်ဆုံးကစားထားတာဖြစ်ပါတယ်အဲဒီပွဲသင်းတော့ညီမသင်းကတော့3ဂိုးဂိုးမရှိနဲ့နိုင်ခဲ့တာဗျာထဲထဲတွေ့ဆုံမှုပြိုင်ပွဲရဲ့နောက်ဆုံး2ပွဲမှာတော့ညီမသင်းကပဲ3ဂိုးဂိုးမြည်ဆိုတဲ့တူညီရဲ့ရလဒ်တွေနဲ့ပြိုင်ဘက်ကိုပြပြတသားချော့ဖြတ်ထားနိုင်တာဖြစ်ပါတယ်ဒါပေမဲ့လက်ရှိချိန်တွင်းမှာတော့ညီပေါ်သင်းရဲ့ဦးမော်လာခဲ့တဲ့ခြေစွမ်းကောင်းတချို့နဲ့အတူညီမသင်းရခင်တွေ့ဆုံမှုတွေလိုမျိုးဘလကူနဲ့ကြော်ဖြတ်ဖို့အတွက်တော့နေပေါ်တင်ရထမှန်ပြီးခွင့်ပြုထားခြင်းတော့မရှိတာဗျာသူတို့တင်ရတော့အစောပိုင်းမှာဥဆောင်သွားနိုင်လောက်တဲ့ပက်နတီအခွင့်အရေးမျိုးရခဲ့တာဖြစ်ပါတယ်ပွဲသားတင်ရတော့မိနစ်80ကိုရောက်လာတယ်ညာကိုမရှိသေးရလည်းနဲ့ပဲပွဲရတော့အကျိတ်နဲ့ရှိနေသေးဖြစ်ပါတယ်ချူတော်ရီမြောက်ချပေးထားတယ်ကီလပီကာကီရှူပဲထည့်ပြီးသားတယ်ဒီပေါ်တင်ရပဲကွင်းလေကျော်မှာဘောလုံးကင်ထားသေးတယ်ညာဘစ်စတောလိုက်တင်ပြန်တွေးသားတယ်ဂူရီယာရဲ့ညှော့ထည့်ပြီးသားပြီညာချန်နိုင်မတိုက်နေတယ်ဘောလုံးရောက်ကိုချူစားခဲ့အရစ်ကလည်းလူချုံနေထားမှာရှောက်နေတာလည်းဖြစ်ပါတယ်ပြူရှိကံပူရောင်းဆောင်းလမန်တင်းပေါ်ရင်နဲ့ချိတ်ဆက်ထားနိုင်တယ်မြတ်ကူအောင်သူဆောင်းလမန်ကိုပြန်တွေးရတယ်ဘဘနဲ့ပဲချော်ရတယ်ဝင်းလီတန်ရောဖောင်းဘောတက်မှတ်ထားတာဖြစ်ပါတယ်ဒီနေ့ပွဲသင်းမော်ရိုနီပေါ်သင်းရဲ့ကစားအမတွေကတစ်ဖက်ကအင်ရှင်မြန်မာသင်းရဲ့ကစားအမတွေတော့မာထမ်မှုတချို့နဲ့ထိန်းချုပ်မှုအတွက်ကျူးစားနေခဲ့ပြီးဖောင်းဘောအဖြစ်လဲမကြာခဏမြင်တွေ့နေရတာဖြစ်ပါတယ်ကွင်းတွင်ပြတဲ့မော်ချူလုံးမှုများပြီးတော့ပွဲမကြာခဏရဲရတဲ့အနေအထားမျိုးတွေရှိပေမဲ့လည်းပွဲရလည်းအပြောင်းလဲဖြစ်နိုင်တဲ့အခွင့်အရေးမျိုးတွေကိုတော့နှစ်သင်းသလုံးပိုင်ဆိုင်ခဲ့တာညာအခုအေရလည်းချက်ချူးပြီးသားပြီဒီပေါ်တင်ရဲ့ခန်းသေးကရှရတာပဲပြတ်သားတဲ့ရှင်းလုံးမှုပြုလုပ်ထားခဲ့တာဖြစ်ပါတယ်ရှမင်းသူဝီလင်းရဲ့အဝေးကကန်ထားတယ်ဘယ်ကြီးကန်ချက်တိတောင်ပဲရှင်ထွက်သွားတာဖြစ်ပါတယ်ဒီနေ့တင်ရတော့ဒီနေ့ပွဲစဉ်ပြီးလို့ရှိရင်နောက်ထပ်ခြေစမ်းပွဲစဉ်ဖြစ်ဒီကွင်းမှာပဲလာမယ့်တနင်္လာနေ့မှာရှင်ပဲကစားကြအောင်မှာဖြစ်ပါတယ်လဲလို့တော့ပြသခြင်းမရှိတဲ့ရလပိုင်းထွက်ပေါ်မှုတစ်ခုနဲ့ကျွန်တော်တွေမန်ဆာခတ်တဲ့အနေထားမျိုးမြင်တွေ့ထားတာညခေါင်းနဲ့ချပြီးသားတွေဘလုံးရောက်ခဲ့ကီလပီကာကီလူချုံနေခဲ့တာလည်းဖြစ်ပါတယ်ရှူတဲ့ကံပူရောပြီးဆောင်းလမန်ခေါင်းနဲ့ချပြီးသားတွေဒီဒီမီမီမရှိခဲ့ပဲနဲ့ပြန်ပြန်တင်းရဲ့ခံတဲ့ကြောင်းပဲပြတ်သားစွာရှင်းထုတ်ခဲ့တာဖြစ်ပါတယ်ဒ
မသင်းရဲ့ခံစည်းကရဲမင်းသူဖြစ်ပါတယ်တရားပြဒနာရှိနေကြလို့ပွဲရောခေတ္တရနာထားရပါဗျာလက်ရှိချိန်တွင်တော့မြန်မာသင်းရဲ့ကွင်းလင်ဆောင်မှာရန်နိုင်ဦးနဲ့ခံစည်းကစားမှာရဲမင်းသူတို့တရားပြဿနာတွေကြောင့်ကစားမအပြောင်းလဲပြုလုပ်ထားတဲ့အခြေအနေလေးဖြစ်ပါတယ်။ဆိုပိုင်းမှာတော့ရန်နိုင်ဦးအနာရခဲ့ပြီးတော့လက်ရှိချိန်မှာရဲမင်းသူတရားကြောင့်ပွဲကိုဆက်လက်ရှင်ပြိုင်ဖို့အတွက်တော့မရှိရနေတာဖြစ်ပါတယ်။ရှူမြောက်ချပြီးတော့တယ်ဆောလမန်ဒီမှာတင်းရပဲလက်ပြပေါ်မြောက်အောင်မှာဖြစ်ပါတယ်ရှူမြောက်ပြီးသားတယ်ဆောလမန်ဒီမကစားမိုင်းနဲ့ပြိုင်ဘောလုံးရှင်းလူနေတာဗျာခုပြန်ပြက်ပြီးတော့နီဘောတင်းရောက်ပဲညာချတိုင်းရှူလိုက်တင်းမျောပြီးသားတယ်ဂီလဘီကကီနောက်ပေါင်းနဲ့ချိန်ပြီးတော့လှည့်ထွက်ဖို့ကြိုးစားမှာတော့မအောင်မြင်ခဲ့ဘူးဗျာခုဝေလင်းအောင်ကိုသမားကျော်စင်ဖြိုးတီပြန်တွဲလာတာဖြစ်ပါတယ်ဒီမကစားမိုင်းရဲ့ဖိအားပေးလာမှုကြောင့်တော့ကျော်စင်ဖြိုးဘေးထွက်ပေါ်ပဲပြုတ်လုခဲ့ရတယ်ဖြစ်ပါတယ်ဒီမလေးကုဒမချောစင်ဖြူတန်ရရှိတော်ပုံပဲမြောင ပြေတော့တင်95မိနစ်တည်းရောက်လာပြီဖြစ်ပါတယ်လက်ရှိမှာတော့မြန်မာတင်းကတွင်ကိုမရသေးပြီမဲ့လူစားပြောင်းလဲတချို့ပြုတ်လောက်ထားသလိုအထီကအဖြစ်တန်အားရသွားခဲ့တဲ့အခြေအနေကြောင့်လူစားလဲရတဲ့ပုံစံမျိုးတွေခက်စစ်စစ်တွေ့လာခဲ့ရတာဖြစ်ပါတယ်ဆိုပန်လည်းရဲမင်းသူတန်အားပြဿနာကြောင့်ဖွဲ့ဆက်ကစားနိုင်ခြင်းမရှိတော့သလိုဒီမှာလည်းကုသမာကျော်စင်ဖြူတဲ့ရနေတာဖြစ်ပါတယ်တစ်ဖက်ကညီပေါ်တင်ကတော့လက်ရှိချိန်ထိလူစားပြောင်းလဲလုံးဝမရှိသေးတာညာကျေးဇူးတင်ပါတယ်ညာညီမတင်ကတော့လူစားပြောင်းလဲနှစ်ရက်ကိုတော့အထပ်ပြီးပြုလုပ်မှာဖြစ်ပါတယ်တန်ရသွားတဲ့အရဲမင်းသူနဲ့ခန်းစပန်းအနန္နာကျော်ရဲ့နေရာမှာတော့စူမူးကျော်နဲ့စီတူအောင်တို့ဝင်ရောက်ကစားတယ်ညာSubstitution for Myanmar team. Player number 5, Nanda Cho, replaced by player number 22, Situ Aung. Player number 3, Jamin Tu, replaced by player number 4, Po Mo Cho.မာသိမကျောင်းနံပါတ်3ရဲမင်းသူမာသိမရှူတိုင်းမောင်းပြီးတော့တယ်ကိုမိုးကျော်မဝင်ရောက်ကစားမှဖြစ်ပြီးကျောင်းနံပါတ်5နန္ဒကျော်အစားကျောင်းနံပါတ်22သူသူအောင်မဝင်ရောက်ရှင်ပြန်ကစားမှဖြစ်ပါတယ်ခင်ဗျာဒီမှာတော့ဒီဘောတင်းပြန်ရလာတယ်ညောင်းအကျေပေးစတာရှူထည့်ပြီးတော့ပြီအေးရရမဝင်ဘလုံးကဂျေမေကူဒမစီပဲရောက်သွားရတာဖြစ်ပါတယ်ကျော်စင်ချူပေကြောင့်ပဲပြီးတော့ရမြစီသူအောင်ဝီလီယံအမသည်မဲကူလီမာရထားရမြတရားကိုကျော်ဝချူသားပြီးပြန်ပြန်ပြီးတော့မှနီဘောတင်ဘောလုံးပြန်သွားတာဖြစ်ပါတယ်မော်ဒီပြန်လာရမြောက်အော်သူလေးမြမဲဆွဲလာရရှူထည့်ပြီးတော့ပြီအောင်ကောင်းမန်ရှာတော့ရမြောက်ဒီမော်ဒီရပဲအောင်ကောင်းမန်ဒီရစကိုတည့်ပြီးတော့ရအော်သူကန်တော့ပြီအော်သူရဲ့ဝေးကန်ချက်ဘူပေါ်တော့မတည့်တော့မြောက်ဒုတိယဝိုင်းပွဲသောချိန်တွင်မြမာတင်းရဲ့က
ခံချက်ကိုတော့တွေ့ရတာဖြစ်ပါတယ်ဒီချိန်အောင်သူရဲ့အဆုံးသတ်ကမြင်တွေ့ရတဲ့အချိန်ကူပေါင်းနဲ့တော်တော်များများကိုရွေးချော်သွားတယ်ညာဒီဘောတင်ရှုမှပြီးထားပြီကုလန်နေပဲရလာတယ်ညောင်းကုလေကျော်တိုင်းပဲလေးမြဆွဲလာတယ်ဘောသူဟန်တိုင်းနဲ့မြမသိန်းကုလင်းမှာပြန်ရထားတာဖြစ်ပါတယ်ဂျန်နိုင်ဦးလေကျော်လိုက်တင်ထည့်ပြီးထားပြီဂျန်နိုင်ပဲမမောင်လေးဘောလုံးရလာတယ်ညောင်းမမောင်လေးဘောလုံးထည့်ပြီးတော့ရှုတပါရဲသွားမှာတော့ပြန်ပြတ်သွားရတာဖြစ်ပါတယ်ဒီနေ့ပွဲသားချိန်ကနှောင်းပိုင်းမိနစ်တွေဝင်လာရပြီဖြစ်ပါတယ်အတင်းလုံးအတွက်အရေးကြီးတဲ့ဖွေးသားခြင်းနေမိနစ်ဖြစ်ပြီးတော့ဖွေးရရဖို့အတွက်လေကိုစီစူးစမ်းနေတာညာဒီမှာတော့ဒီပေါ်သင်းစစ်တံမောကံမှာဖြစ်ပါတယ ပြေတယ်မောကံပူလာပြီခဲတဲ့ကောင်ပဲပြန်ရှင်းတော့ဖြစ်ပါတယ်မြန်မာသိမဲလေကျော်ပြီးထားတယ်ဝီလင်းအောင်ဘဲကျောင်းတိုင်းမပြီးတော့ပြီစီတူအောင်အဲ့ဆေဘူချူသားပဲမဲလေပြူပူစင်မာရီကညောင်းနေကြတာဖြစ်ပါတယ်ပွဲသားတဲ့မိနစ်80ရောက်လာပြီဖြစ်ပါတယ်ကိုရရှိဖို့အနည်းဆက်ဆုံးအခွင့်အရေးတွေကိုမြန်မာတင်ရလွဲချော်ထားသလိုဒီပေါ်တင်ရလည်းပနတီလွဲချော်မှုနဲ့လက်ရှိအခြေအနေတော့ပွဲရလည်းအပြောင်းအလဲကလုံးဝမရှိသေးပါဗျာ။နောက်ထပ်အခွင့်အရေးတွေကလည်းတစားတစားပို့ပြီးတော့နည်းပါလာတဲ့အနေထားမျိုးဖြစ်ပါတယ်။ဒီမှာလက်ခံရှင်းပြန်ကစားနေကြလို့မြန်မာတင်ရပြည်သက်တွေကတော့နောက်ဆုံးပွဲသားတွေမိနစ်အပိုင်းခြားတွေအထိတင်ကိုအတွက်ပြောင်းလဲနေတဲ့ပွဲတွေမှာတစ်ခေတ်နဲ့အားပေးနေတဲ့အနေထားကိုတော့ကြားပါလိမ့်ဖြစ်ပါတယ်။အောင်သူလှလာပါပဲပြန်တွေ့ရတယ်မမောင်လွင်ရှေ့ကိုထည့်ပြီးတော့ပြီးအောင်ကောင်းမန်လိုက်တာတယ်ညာချန်တိုင်းပဲအောင်ကောင်းမန်ပြန်လှည့်လာသေးတယ်ညာအောင်သူတစ်ချက်တွူထုတ်တာတယ်အောင်သူပဲအနီးကပြန်တွေ့တော့ပြီးချန်တိုင်းကိုရှေ့ကိုထည့်ပြီးတော့တယ်ချန်တိုင်းရဲ့အဆုံးသက်ပြီးပုံမှုလွဲချော်ခဲ့ပြီးတော့ပြန်ပြက်ခဲ့တာညာဒီမှာအတင်းရမယ်ဂိမ်းဖြိုးဝင်ဝီလီယံနဲ့ပြန်တွေ့တော့ဖြစ်ပါတယ်ဦးပြက်ပြီးတော့ဒီဘောတင်းချတာတယ်ညာဒီမြန်မာသင်းရဲ့ခံစစ်မှာပွဲထွက်လာခဲ့တဲ့ညာချင်းကအဟင်းဖြူဝင်တရံပြဒနာရင်ဆိုင်နေရတဲ့အနေထားလဲတွေ့ရမှာဖြစ်ပါတယ်။ကူရှေဘယ်ပြောပြီးတော့ပြီ။ဂစ်တာနေရာဦးထားမှာတော့လူချိုနေထားရှောက်နေတာလဲဖြစ်ပါတယ်။မြန်မာသင်းရဲ့ညာချင်းခံစစ်ကအဟင်းဖြူဝင်မြေတွေရဲ့အတိုင်းပဲတရံပြဒနာရှိထားတာဖြစ်ပါတယ်။အရှိချိန်တွင်တော့မြန်မာတင်းကကစားမပြောင်းလဲ၄ရက်ပြုလုပ်ထားဖြစ်ပါတယ်။ခင်းစင်ပြောင်းလဲ၂ရက်တိုက်စစ်အပြောင်းလဲ၂ရက်ပြုလုပ်ထားပြီးတော့ပွဲကိုဆက်လက်ဖြတ်သန်းနေရလဲဖြစ်ပါတယ်။ဒီဘက်ကနီပေါ်တင်းကတော့လက်ရှိအချိန်ထိကစားမအပြောင်းလဲ၁ရက်မှပြုလုပ်ခြင်းမရှိဘဲနဲ့ပွဲထွက်ကစားမအခင်းချင်းနဲ့ပဲထူးထူးခြားခြားခြေစမ်းပွဲတစ်ပွဲကိုတော့နီပေါ်တင်းဖြတ်သန်းလျက်ရှိပါများ။ရှိကစားအောင်အစုဖွဲ့ကြံ့ခိုင်မှုနဲ့ဒီပြဖင်ဆန်ဆို NSC ရဲ့ဦးဆောင်မှုကလက်ရှိချိန်တွင်တော့ဒီပေါ်အတင်အတွက်အားစရာကောင်းသလိုကောင်းမွန်တဲ့အနာဂတ်တွေရှိနေတယ်ဆိုတာကိုတော့ပြသနေရလဲဖြစ်ပါတယ်ပြောရင်းဆိုရင်ပါပဲကစားမှာပြောင်းလဲတရက်ကိုတော့ဒီပြ
ဖင်ဆာဆို NSC ပြုလုပ်ဖို့အတွက်ပြင်ဆင်နေရလဲဖြစ်ပါတယ်။ပွဲသားချင်းမိနစ်80ကျော်လာတဲ့အချိန်မှာနီပေါ်တင်ရဲ့ကစားမအပြောင်းလဲကိုမြင်တွေ့ရဖို့ရှိနေတာဗျာ။ဒီနေ့ပွဲထဲမှာပနတီလွှဲချခဲ့တဲ့ engine piece တောင်းရောအနာပိတ်ပြီလေဖြစ်ပါတယ်။သူရဲ့နေရာမှာနောက်ထပ်အသင်းဘော်ကစားအမသူဖြစ်တဲ့ကျောနံပါတ်23တိုက်စစ်ကစားအမ Hansef Tapalia ဝင်ရောက်ကစားမှလည်းဖြစ်ပါတယ်။ပေကြောင်မော့ပြီးတော့စီတူအောင်player number 14 auto acham besta ဘယ်တော့မှမပဲပြောပြီးတော့တယ်စီကောပြေးလိုက်တော့ပြီဟိဆပ်တပါဒီရဲ့ diamond ဘောတင်ရဲ့ခက်စကကျွန်နံပါတ်14 acham besta ပြန်ပြီးရောရှင်းတော့ဖြစ်ပါတယ်ဟိဆပ်တပါလီယာမှဝင်ရောက်ပြန်ကစားမှဖြစ်ပါလိမ့်ခင်ဗျာရှန်နိုင်ဦးပြန်ပြတ်သွားတယ်ညအင်းစီယာလင်းဘုသမကျော်စင်ဖြိုးနေပဲပြန်တွဲထားတာဖြစ်ပါတယ်။ကွင်လန်တီတဲပေးပို့ထားတယ်။ကြာသေးတယ်ညာ။အင်းစီယာလင်းဒီမှာတင်းရမယ်လက်ပြပေါ်မျှောက်အောင်မှာဖြစ်ပါတယ်။ဒီမှာတင်းရတော့နောက်ထပ်ကစားအမပြောင်းလဲနှစ်ရက်အတွက်ပြင်ဆင်လာခဲ့တာဖြစ်ပါတယ်။ဆိုဝိုင်းမှာတရားပြဒနာရှိခဲ့တဲ့ဟင်းဖြိုးဝင်းနဲ့ကွင်လန်ကစားအမရှန်နိုင်ဦးတို့တော့အနာပိတယ်ညာ။ကစားအမအဝင်ဖြစ်တော့ကျော်စင်လွေနဲ့အွန်လိုင်းဝင်းတို့ဝင်ရောက်ကစားမှလည်းဖြစ်ပါတယ်။လက်ရှိချိန်တွင်တော့ဒီမှာတင်မာတင်ပလေးယားနံပါတ်2ဇာမအပြောင်းလဲ6ချိန်ပြုလုပ်ထားကြတာ။ပလေးယားနံပါတ်25ကျော်စင်လွေစီတူအောင်ပလေးယားနံပါတ်2ဝင်ရောက်နေတွေ့တာတယ်။ဒန်နာဦးလောကစောပိုင်းပေးဖို့ဘူးကမပြတ်မသားဖြစ်ခဲ့ပြီးတော့ပြက်ခဲ့ရလဲဖြစ်ပါတယ်။အခုလေချောကနေပဲခီလပီကာခီနီကပြန်တွေ့တော့တယ်ပလီယာရဲ့ဘောလုံးထိမ့်သိမ်းပြီးပြက်ပြီးတော့မှဒီမှာတင်ရလက်ပြပေါ်ဖြောင်းသွားမယ်ကျွန်တော်ဘတ်21ဒန်နိုင်ဦးအစားကျွန်တော်ဘတ်26ကျွန်တော်မောင်းထုတ်ပြီးတော့ပြီအောင်ကောင်းမန်စီဦးတည်ပေးတဲ့ဘောလုံးကနားလည်မှုလွှဲတဲ့အနေထားမျိုးနဲ့ပဲပြက်ခဲ့ရတာဖြစ်ပါတယ်အဲ့ဒီမှာပဲအနေနာတာမန်နဲ့တွဲတာရည်ပြ။ညာချောင်းထုတ်ပြီးတော့ပြီ။ဒီပေါ်တင်ရပဲ။အဲ့ဒီတော့မှဒီတီငိန်နဲ့ပြန်တွဲထားတာဖြစ်ပါတယ်။ချူဒရင်းဝီလျံနဲ့ညီပြီးတော့ပြတ်သွားတယ်ညာတော်မောင်ထုတ်ပြီးတော့ပြီ။ချိုစင်လွင်ဂျိုဘူးကျူးစားနေတယ်။ဘလုံးထုတ်ပုံများပြီးတော့ဖိဒရက်ပေါ်ပဲဖြစ်ပါတယ်။ကျော်စင်လွင်ကျော်ထားပြီလူစားဝင်ကစားမနှစ်ဦးရဲ့ရင်ဆိုင်မှုပဲဖြစ်ပါတယ်တပါလီယာရဲ့ကျော်စင်လွင်ပေါ်ကစားပေါ်ကကြံကယ်လို့မြန်မာအသင်းကဖြစ်တံပေါ်ကန်ကွင်းရတယ်ညကျူစာရုံးကမှုပြင်းနေဒီနေ့မှာကစားခဲ့တဲ့မြန်မာအသင်းရဲ့ညာချမ်းခန့်စစ်ကဟိန်းဖြိုးဝင်ရတော့ပြီးဆက်မှုကြီးခဲ့တယ်လို့ဆိုအောင်ဖြစ်ပြီးတော့ခံရပြဿနာလည်းနေငယ်ရတဲ့ပုံစံမျိုးနဲ့တွေ့ကြရတာဖြစ်ပါတယ်။ထိုင်းလီမှာကစားရတဲ့ကစားအမတူတော်တော်နေရာပြဿနာရင်ဆိုင်ရမှုကစိုးရိမ်စရာနေထားပဲညာ။ဘောမောင်လေးနေမချိုးဝေးထားတယ်။ဒီဘုံကထိအောင်ချင်းမရှိခဲ့ပဲနဲ့ပြန်ပြက်ခဲ့တာလည်းဖြစ်ပါတယ်။ကျော်စင်ဖြူဘယ်ကြောင့်မတီးကြပေးတာလဲညစီတူအောင်စောပိုင်းဘောလုံးပေးပို့စင်မာရီယာဘေးစီကိုချုံလုံးနေခဲ့တာလည်းဖြစ်ပါတယ်ဒီပေါ်တင်ရပဲညကြောင့်တီးကြကန်ပူရော်ရယ်ညဒန်ကီတယောက်ကိုချော်ရတဲ့ AI ထဲမှာပဲချူဝေးတော့ပြီကျော်စင်ယူပိတ်ထားတယ်ပိတ်ထားပြီ
ဒီဘောတင်မဲ့ဆက်လက်ဖိအားပေးနေတာမြတ် we are can out အစွန်ဆုံးထိထပ်မံပြီးတော့ကာဝယ်ခဲ့တဲ့ကျော်စင်2ဖြစ်ပါတယ်ဘနဒီကိုကာဝယ်ပြီးတော့အစောပိုင်းမှာပြန်ပယ်တင်ရဲ့နီးစက်တဲ့အနေအထားမျိုးတွေကိုတရဇက်တဲ့ခွင့်ပြုခဲ့ရတဲ့ပုံစံမျိုးတိုင်းဒီချိန်မှာလည်းမြန်မာတင်ရဲ့ခံစစ်ဖိအားများခဲ့တဲ့အခြေအနေနဲ့ပြန်ပယ်တင်ရဲ့တောင်းလျှောက်ဂိုးပေါက်ကန့်သွင်းချိန်ချောက်မှုတွေကိုတော့လက်ခံခဲ့ရတာမြတ်ဒါပေမဲ့လည်းအစောပိုင်းအနေအထားမျိုးအတိုင်းပဲအစွန်ဆုံးထိထပ်မံကာဝယ်နိုင်ခဲ့ပြန်တာဖြစ်ပါတယ်ကျန်ဘက်ကိုကောင်းမွန်တဲ့ခွေးတွေထပ်ပြီးတော့ရှားဖို့ကြိုးစားနေမှာပဲကျန်ဘက်ပို့ပြီးတော့ကောင်းမွန်တဲ့ဖျားပေးမှုတွေကိုမြန်မာအသင်းလက်ခံခဲ့ရတာဗျာဆိုပါရန်ကုသမာကျော်စင်ဖြူဝင်ရောက်ပုံကျန်တဲ့ဂါလန်ရောအဝါကက်ပြခဲ့ရတာဖြစ်ပါတယ်ခဏကူးသေးပြေးဖို့ကလည်းတော်တော်လေးနီးလာခဲ့ပြီညာကျွန်တော်မြန်မာအသင်းအရှင်ပရိသတ်ရှေ့မောက်မှာနိုင်ရလပိုင်ဆိုင်မှုအတွက်ပူပြီးတော့အကျိုးသားနေတယ်ဖြစ်ပါတယ်ဒီပေါ်တင်မဲ့ရှူဝဲထည့်ပြီးတော့ရေးစီရလေပြည်ရဲ့ထိတိုက်တွေ့ဆုံမှုနှစ်ကြိမ်သလုံးဒီပေါ်တင်ဘက်ကို၃ခုပြတ်စုရဲပြတ်သားတဲ့ရလဒ်တွေနဲ့အနိုင်ခံထားတဲ့မြန်မာအသင်းတွေကတော့ဒီကြိမ်တွေ့ဆုံမှုကထိထားတဲ့ပုံပြီးတော့ခက်ခဲနေတာ။အများပြောရင်းဆိုရင်မြန်မာအသင်းပြန်လာတာဖြစ်ပါလေ။လေကျွန်တိုင်းမဲဆော်မန်ဒီမြန်မဲဆွဲလာတဲ့မြန်မာအသင်းမဲလေကျွန်ရှီကိုတက်တဲ့ပြီးတော့ပြီ။နေနေကြတာဖြစ်ပါလေ။ကုလဘေဘောလေးမြန်မြောက်ပြီးတော့တယ်မြန်မာအသင်းရှာထားတယ်မြောင်း။အောင်ကောင်းမန်းကလင်းနေပဲပြန်တွေးတော့တယ်ဝီလင်းအောင်ညာကျောင်းမှပြီးတော့ပြီကျော်စင်တွင်ဘောလုံးထင်းရမှာလိုအပ်ချက်ရှိသွားတယ်ညာနောက်ဆုံး3မိနစ်တိအတိတ်တန်းအောင်ဂျေမတ်တင်းရဲ့တိုက်စစ်ကိုခုခံရင်းနဲ့ပဲနီဘောတင်းကတော့သေရလက်ထွက်ပူပြီးတော့ဦးတည်လာခဲ့တာဖြစ်ပါတယ်လူစားပြောင်းလဲတည့်ရက်နီဘောတင်းဖြစ်လို့ပဲညာတိုက်စစ်ပန်းအောင်Player number 7 Kakiro Lugale Tokera Tsubai to name Player number 18 Weon Kasari Tarasha Nibodin ma John number 9 Dilasa Chon Tari Asa Kwe da nibide ku ne pye ga lo chao chao chin bu ro 5 minute tat ma pi da re nya Da jan 5 minute atwe ma jaro myin chin ni de pwe a pyaung le chini a phit Myanmar pradeep de hnyaw le ni de anai ku sha ma la 5 minute ko ro set pi yo chi ya ma phit par de ဒီမှာဒီပေါ်တင်ပြန်လာတယ်ညောဂျူဒါရီတယောက်ကိုကြော်တာရဲကျော်စင်တွင်ဘယ်ရောက်ပေါ်အတိတ်တာပဲကြံ့နေညောဆိုပိုင်းလေးရမှာလူစားလေးဝင်လာတဲ့ကျော်စင်တွင်ဒီချိန်ပြန်မဲ့ကစားသမားဂျူဒါရီကိုဝင်ရောက်ပေါ်တော့အတိတ်တာပဲမာထန်ခဲ့တာဖြစ်ပါတယ်ကလင်တန်ရောကျော်စင်တွင်ကိုဝါကက်ပြထားတယ်ညောဘောတင်မဲ့ပြည်တော်မှာပြီးတော့ပြီဘောလုံးရထားတယ်ညာအိစကလန်နောက်လည်းပဲပြတ်တွေးတော့တယ်ရှူတမတော့ပြီဝီယန်နီကံမှုကျူးသွားတယ်ဒီမှာတင်းစီတဲ့ဘောလုံးရှော့တော့ရဖြစ်ပါတယ်ဒီမှာတင်းမဲ့ဘောလုံးရလာတယ်ရှူထည့်ပြီးတော့ပြီအောင်သူပြေးတော့တယ်အေးရတယ်မောင်ဝင်အောင်သူဘောလုံးရတာတရားကိုချော်လာပြီအောင်သူရှို့ပေးတော့ပေးတော့ပြီဂျိုလီသေးရတရားကောင်းတယ်ညာနောက်ဆုံးတော့အချိန်မှုမိနစ်တွင်းမှာမြန်မာအသင်းအတွက်ခိုးရသွားနိုင်တဲ့ area အတွင်းထိုးပေါက်မှုပဲဖြစ်ပါတယ်ဒီပေါ်တင်ပြန်သွားတာဖြစ်ပါတယ်ကုလင်မောင်ဝင်ရကြောင်းတိုင်းမပြီးထားတယ်တတိကြပဲထိန်းထားတယ်ညာအရေးစကလန်
ကောင်ဒီပါလာခဲ့တဲ့တင်းမော်လည်းတွေးထားတယ်ဒီပေါ်တင်းမဲကိုရှုနေမောပြီးတော့ပြီဒီမှာတင်းခန့်စစ်မော်ရင်ခင်းနေတယ်ဖြစ်ပါလေဒီဝင်းဆွေမဲဒီမှာတင်းတိုက်စစ်ပြန်ဆောက်လာတယ်ညောအောင်ကောင်းမန်လေကျော်တိုင်းမဲလေမြဆွေးလာတယ်အောင်ကောင်းမန်လေကျော်ထည့်ပြီးတော့ပြီအောင်သူတင်းမော်လည်းပြတ်သွေးထားတယ်ဝေးခန့်တော့ပြီဝေးလေးအောင်ဒီကျင်းခွေးကချက်ကတော်တော်များများကိုလွဲချော်သွားရတာဖြစ်ပါတယ်အတင်းကခွေးကောင်းပိုင်ဆိုင်မှုအတွက်တော်တော်လေးအရှိကြီးနေချိန်မှာအခုလိုမျိုးတီချမှုအားနေတဲ့အဝေးကန်စက်တွေနဲ့ဝီလင်းအောင်ခိုးပေါက်ချင်းချောက်ခဲ့တာဖြစ်ပါတယ連毛威尼波丁下他了喵打爆威勒退避到ญา站下來了ဖြစ်ပါ रे အယူစကာလန်ရှို့ထည့်ပြီးတော့တယ်ဒီဟိုထွက်ကြော်လာပြီလက်ပြဘောတတ်မှတ်ပြီးထားတယ်喵ဒီဘုံနောက်ဆုံးတော့မိနစ်ထဲတော့ဝင်လာခဲ့ပြီညာဒီမှာတင်းတွက်အခွင့်ခုများဖြစ်လာအောင်မလားဆက်ပြီးတော့ကြည့်ရမှာဖြစ်ပါ रे အောင်သူမမော်လေးအေးစီရလေရှူဝေးတဲ့ပြီးတော့လေမြန်မာသေးမဲဘောလုံးရလာပြီဒီကတွဲဝချိုးသားတယ်အားသောဝန္ဒနာရှင်ပိတ်တယ်မှာကျွန်တော်စင်ကတင်ဆက်နေစေတွဲမှာပဲဒီလိုမျိုးသူနာခွဲမှာကစားနေခဲ့တဲ့ FIFA International ရဲ့အေးအဆင့်ခြေစမ်းပွဲစဉ်ဖြစ်မြန်မာသေးမဲ